ခေတ်သစ်ပြုံးရေးအစီအစဉ်ကနေပြန်လဲကြိုဆိုပါရစေ။အခုဆိုရင်တော့ယောဂလေ့ကျင့်မှုနဲ့ပတ်သက်ပြီးကျင့်စဉ်တွေကိုဒါဆရာမမန်တန်တင်းဆိုကနေပြီးတော့ပြသပြီးတော့မှာဖြစ်ပါတယ်။ပရိသတ်တွေအစင်းသင်းလုပ်ထားပြီးလို့ထင်ပါတယ်နော်။အားလုံးကြိုဆိုလိုက်လုပ်မယ်နော်။ဟုတ်ကဲ့။ဒီအရင်ဆုံးထိုင်တဲ့အကွက်လေးကိုအရင်လုပ်မယ်။ဟုတ်အင်းတော့ထိုင်မယ်ဟုတ်ပြီဘယ်ခြေထောက်ကိုအင်းဦးဆုံးညာဘက်ပေါင်ရင်မှာတင်လိုက်ဘယ်ခြေထောက်ကိုညာဘက်ပေါင်မို့တင်ခြေပမိုးလေးကိုလှမ်းပြီးတော့ဟုတ်ဂျူကောင်းလေးကိုကျန်ပြမှာချထားမယ်ပြီးရင်ညာခြေထောက်ကိုမှာယူပြီးတော့အဲ့ဘယ်ခြေထောက်ပေါင်ရင်ပေါ်မှာပြန်တင်လိုက်ဟုတ်ကဲချွန်းချလာမယ်ဟုတ်ကဲ့ဒီကောင်ချာဒီကောင်ချာအကဲဒီချွန်းကဒီလိုမျိုးမထိုင်နိုင်တဲ့လူဆိုလို့ရှိရင်ကိုပုံမှန်ဒီလိုမျိုး meditation လုပ်တဲ့လူမျိုးဒီလိုပုံမှန်ထိုင်နေရအကဲကွာ तू ကဘာလို့ဒီလိုမျိုးထိုင်ခိုင်းပြီးတော့လှုပ်ခိုင်းတာလဲဆိုဒီလိုမျိုးထိုင်နေတဲ့ခါမှာခြေအောက်မှာရှည်ရဲတွေးလက်ပတ်မှုတွေကနော် तू ကပူနွေပြီးတော့ချိန်ွားတဲ့ခါမှာဒီခန္ဓာကိုယ်ပေါ်ပိုင်းမှာတွေးလက်ပတ်မှုတွေပို့ပြီးတော့ကောင်းတယ်အဓိကဒီမျက်နှာနဲ့ဦးခေါင်းပိုင်းမှာရှည်ရဲတွေးလက်ပတ်မှုပို့ပြီးတော့ကောင်းတယ်ပေါ့နော်အဲဒါကြောင့်ခြေအောက်တွေဒီလိုမျိုးလေးချိန်ပြီးတော့ထိုင်လို့ရှိလို့ထိုင်ပြီးတော့ဒီလေ့ကျင့်ခန်းလေ့ကျင့်မယ်ဆိုရင်ပို့ပြီးတော့ကောင်းတယ်ပေါ့ဒီခြေအောက်မှာရှည်ရဲတွေးလက်ပတ်မှုတွေကနှွေးွားတဲ့ခါမှာမျက်နှာကိုပို့ပြီးတော့တက်လာတယ်ပေါ့နော်ဟုတ်ပြီဒီလိုမျိုးချိန်ပြီးသွားတဲ့ခါမှာကြောလေးကိုမမတ်ထားလိုက်မယ်လောက်ချင်မယ်ရှုတယ်မယ်ဒါနဖာကိုခေါင်းရဲ့ထောက်ဆန်ထုတ်လိုက်မယ်အဲ့လိုဆန်ထုတ်ထားတဲ့ခါမှာလည်းဒီလိုပုံပုံမထိုင်နေရနေတက်နိုင်တော့အပေါ်ကိုနော်ဆန်ထုတ်ထားဆန်နေထုတ်ပြီးပခုံးလေးကိုရှော့ထားပါဟုတ်ကဲ့ပြမရှူထောက်တဲ့ခါနေစားပြီးခန္ဓာကိုယ်ပေါ်ပိုင်းကိုဖြည်းဖြည်းချင်းရှေ့ကိုကြွေးလိုက်တယ်။လက်ဖွာလေးကိုကျန်မြင့်မှချလိုက်မယ်။နှစ်ဖူးနဲ့ကျန်မြင့်တွေကိုထိလိုက်။အဲ့ချိန်မှာသူကအသက်ရှူသွင်းရှူထောက်။ငါခါနေဆယ်ခါတိလေ့ကျင့်လို့ရတယ်ပေါ့နော်။အသက်ရှူသွင်းနဲ့ရှူထောက်တယ်မှာတစ်ခေါက်ပေါ့။အဲ့လိုမျိုးကွာငါခါနေဆယ်ခါလေ့ကျင့်ထားမယ်။ตาต้วยปูเนี่ยตะบองမျိုးหลุดตาโอเคจ้อนี่ตีมีเนาะဒီမှာအသက်ရှူသွင်းနေဖြည်းဖြည်းချင်းပြန်ပြီးတော့နေယူလာမယ်ဒီလောက်ပို့တန်လိုင်းတော့ဆန်ထားတာနောက်တစ်ခါထားလေးချင်းကြည့်မယ်เนาะဟုတ်ရှူထောင်းမယ်ခါမေးစားပြီးတော့ပြေးမယ်ជីជីပြေးမယ်ဟုတ်ကြောယူလေးဆန်ထောင်းခေါင်းလေးပါလိုက်ပါဟုတ်ပြီဒီမှာမကြောင်နဲ့အကျောရီတင်းပြီးဆိုတော့တင်းနေပြီတော့ပေါက်နေပါတင်းနေတာအကုန်လေးကိုအရှတ်ဟုတ်ကဲကွာနှစ်ဖူးနဲ့ကြံပြင်းနဲ့မထီးနိုင်သေးဘူးဆိုရင်တဲတောင်လေးပဲနေမယ်ဒါပေမဲ့အဲ့ချိန်မှာသူကခေါင်းကိုချိုးပြီးတော့သွားမထီးနိုင်ခေါင်းချိုးလို့မရဟုတ်ဒီလက်ပခုံးလက်အရှတ်အရှတ်ဟုတ်ကြောရိုးစတာရှုသွင်းမယ်ဖြည်းဖြည်းချင်းပြန်မကြည့်အောင်မယ်ကြော်ရုပ်ရှေ့ကိုစန့်ထုတ်ပြီးတော့ပြန်မယ်ဟုတ်အင်ဘယ်လီကိုဖွင့်ထားမယ်ရှူထောင်းမယ်နောက်တစ်ခါကြောက်ချိတ်လို့မရရင်ဆော့ဆော့လိုမျိုးပဲချတာနောက်ဆုံးတစ်ခါမှရောက်ဝိုင်းထိဝိုင်းအကျော်တော့ဖြည်းဖြည်းနဲ့ပြည်လားလျှော့လားနော်ပခုံးလေးကိုအာလျှော့ထားအသက်ရှူသွင်းတယ်ရှူထုတ်တယ်မှာတစ်ခါအဲ့လိုမျိုးကွာငါခေါက်စိတ်ခါအလိုမျိုးနေလို့ရတယ်ပေါ့နော်စိတ်အာရုံနေရတဲ့အဲ့ချိန်မှာဟောမျက်နှာမှာတွေးနေပြီးစီစဲလာတယ်ပေါ့နော်အလိုမျိုးလေးခံစားပြီးတော့ရှူသွင်းမယ်ဖြည်းချင်းပြန်မလာမယ်ရောမှာလက်လေးကိုပြန်ပြီးတော့ခြံလိုက်အဟုတ်တယ်နားတွေလေးပူလာဟုတ်ကဲ့ရွက်တွေကြောကြောတွေပူတယ်ကြောပူတယ်ဒီလိုမျိုးပိတ်ထားလိုက်တဲ့အချိန်မှာစစောပြောသူတို့ခန္ဓာကိုယ်ပေါ်ပိုင်းမှာတွေးနေသွားလျှောက်တယ်အဲ့မှာကွာဒီလိုမျိုးထပ်ပြီးငုံချလိုက်တဲ့ခါမှာမျက်နှာကိုတွေးရောက်တယ်တွေးရောက်ဟိုကောင်တွေးရောက်တယ်ပြီးတော့ဒီလိုမျိုးအများနဲ့စဉ်းစားတွေးခေါ်ပြီးတော့လုံးလုံးနေရတဲ့လူတွေအတွက်ဆိုလို့ရှင်ဒီကျင့်စဉ်ကပိုကောင်းနေပေါ့ဥမာဟိုဟာစာရေးတာတို့ပေါ့အဲ့လိုမျိုးဒီစိတ်ကူးညံနေလေဒီချင်းကြံစားပြီးတော့လောရတဲ့ဟာမျိုးဆိုရင်ဒီကအတွက်ကလည်းကောင်းတယ်တချို့ကအကဲစသားထိုင်ခြင်းမှာတချို့ကဒီလိုမျိုးခြေောက်ဒီခြေဖမိုးလေးတွေနာတတ်တယ်နော်ဟုတ်ကပုံမှန်ပဲအဲ့ဆိုရင်ခြေောက်လေးကိုပြန်ပြီးတော့ဆန်လိုက်ဆန်မှာခြေောက်ကိုနည်းနည်းဒီလိုအာရှော့လိုက်ဟုတ်အာရှော့ပါလို့ရှင်ကျပေါ်မှာပလက်လန်နဲ့ပလက်လန်ဟုတ်ပြီလက်ဖွာကိုကိုယ့်ရဲ့ဒီတင်မအောက်မှာထည့်ထားလိုက်ခြေောက်လေးကိုစမ်းထားမယ်တင်မအောက်မှာထည့်တင်မအောက်ဟုတ်ပြမအသက်ရှူသွင်းနေခေါင်းကော်ပြီးတော့အသက်ရှူထုတ်တဲ့ခါမှာငယ်သိန်းနဲ့ကြံပြင်းနေကိုထိလိုက်ခဏလေးနော်သူစမ်းထားမယ်အသက်ပုံမှန်ရှူထားမယ်တက်ရှူသွင်းတဲ့ခါမှာ
ခေါင်းတက်လိုက်လို့သူတို့အပေါ်ပင့်တင်တယ်ပင့်တင်သွားလို့ရှိရင်ရှူထုတ်တဲ့ခါမှာခေါင်းထိန်နဲ့ကျန်တဲ့နေကိုထောက်ရင်ဖက်ဖွင့်ခေါင်းလန်လိုက်အဲ့လိုမျိုးအဆိုသွားဒီမျက်နှာမှာရှည်ရဲတွေးနဲ့ပတ်မှုခေါင်းခြေချောင်းလေးတွေကိုအရှော့ထားပြီးရှင်ဘက်ကိုတန်လာကြတော့ဖွင့်ထားလိုက်ခေါင်းကိုပြန်မလျှော့ချနိုင်ရှုတဲ့ရှုထောက်ပုံမှန်လုပ်မယ်အကဲကွာခေါင်းမူတတ်တယ်ဆိုရင်မျက်လုံးလေးမှိတ်ထားလိုက်ရတယ်အဲ့လိုမျိုးဒါတို့မေးနှစ်ထပ်ဖြစ်တဲ့လူတွေလေချိုးမေးသေးနှစ်ထပ်ဖြစ်တာမကြိုက်ဘူးပေါ့ဘလို့ကာကွယ်ရမလဲဆိုရင်တော့ဒီလိုမျိုးအရေးပြားဘူးဒီလိုမျိုးပေါ့စံထုတ်ပြီးဆိုဒီမေးသေးနှစ်ထပ်ဖြစ်တဲ့လူတွေတွေ့လဲကောင်းတယ်တော်ပဲတမီးတော့ဖြစ်တော့တမီးတော့ဖြစ်တော့ပြီးခေါင်းလေးကိုတာလေးပြန်ဖြည့်လိုက်မယ်ဟာတစ်ခေါက်ထပ်လေးကျင်မယ်ဒီတစ်ခေါက်ဆရာမမပင်ပေကွာကိုပင်ကြည့်မယ်ဆက်သွားလို့နော်နီးတိသွားပြီဆိုဟုတ်ပြီရှူသွင်းမယ်ဒီကိုရှူလာတယ်ရှူထုတ်တဲ့ခါမှာခေါင်းလေးကိုလှမ်းပြီးတော့အနာကိုချလိုက်ဒါအဓိကကသူကဒီငယ်တိတ်ကိုနေထောက်မှာနော်အဲ့တကြမလို့ခေါင်းလေးကိုတန်နိုင်ကြလားဟုတ်ပြီငါတမျိုးပန်းမှန်တယ်မှန်တယ်ဟုတ်ပြီပြီးမှခေါင်းလေးကိုตาလေးပြန်ဖြည့်လိုက်မယ်ပြင်ပြန်ပြီးတော့ထိုင်ရအောင်အဲ့ရတော့အောက်ပိုင်းနေတော့လျှော့တာမှာပေါ့နော်ဟုတ်ကဲ့ခြေချောင်းတွေကိုဒီလိုရှေ့ကိုဒီလိုမျိုးဆန်းထုတ်တာဒီတော့ဒီအဓိကဒီလက်ပြင်ကိုတန်းလိုက်တော့ဖွင့်ဒီခေါင်းထိပ်ကိုဒီလိုရအောင်ထားဒီလိုလျှော့လျှော့လေးမထားနဲ့ခေါင်းထိပ်ကိုဒီလိုရအောင်ထားမှာတော့ဒီ main thing မှာပို့ပြီးတော့ထားကောင်းတယ်နော်နောက်တစ်ခါနော်နည်းနည်းမူးတလို့ဟဲ့ဟုတ်တချို့ကခေါင်းမူးတတ်တယ်အဲ့လိုမျိုးအဲ့ဆိုကွာဒီလိုမျိုးဘေးကိုဆောင်ပြီးမှထားဒီလိုပက်လက်မထားနဲ့ဩဟုတ်ပြီအဲ့တက်တယ်လက်မှတ်ထားပါကြနော်အဲ့ဆိုရင်ထားပေါ်မှာမရမှာဟုတ်ဟုတ်ကဲ့လမ်းနှစ်ဖက်ကိုဒီပခုံးပင်းသားမှာချထားလိုက်ခြေအောက်ချောင်းလုံးကိုအနောက်မှာဆူထားမယ်ခြေဖနာအောင်လည်းဆူထားမယ်နော်မေးသီးလေးကိုချထားလိုက်မယ်အဲ့ချိန်မှာခေါင်းကိုတန်းနိုင်တော့ထဲထဲကိုထည့်ထားပါအသက်ရှူသွင်းမယ်လက်အောက်ယူပြီးတော့ခန္ဓာကိုယ်ပေါ်ပိုင်းကိုဖြည်းဖြည်းချင်းပင်တင်လိုက်ပခုံးနေရွက်နဲ့အဝေးဆုံးမှာပို့ထားမယ်နော်ဒီလိုမျိုးမလုပ်ပါနဲ့ကျိုးစစမွေဟောက်ပုံစံစစလေးချင်းချင်းလို့ဆိုဒီလိုမျိုးဖြစ်တဲ့ပခုံးနေရနဲ့ဝေတုံမှာပို့ထားပြီးအသက်ရှူထောက်တဲ့ဥကောင်ကိုအပေါ်မောလိုက်ညနေကြောက်ကြည့်ထားမယ်ဟိုအောက်ကရှော့နေလက်ကလက်တွေရှော့နေပခုံးနဲ့နဲ့အရှော့ဟုတ်ချောင်းတန်နိုင်တော့ဆူထားမယ်ဒါမွေဟောက်ပုံဟုတ်တယ်မွေဟောက်ပုံစံခါဆန်လာလိုက်အရေးရှိတဲ့အကျင့်စဉ်ဟုတ်ကဲ့ရေးရှိတယ်ပြောလို့ရှင်သွားဒီအထဲမှာခန္ဓာကိုယ်ထဲမှာဆိုလို့ရှင်သွားကြောက်ကရယ်အသေးရယ်ဟိုသူကအကောင်းနေသွားအပင်သားမှာရှိရယ်ဒီဝမ်ပိုက်အောက်မှာရှိရယ်ဂလင်းလေးတွေကိုသူကလှုပ်ဆော်ပြရဖြစ်တဲ့တကြမှုနော်ပြီးသွားမျက်နှာကိုသူတို့မျိုးဒီကြောရုပ်ပင်သားမှာရှိရယ် net အကြော်တွေညာနေမှာဒီလေပင်ကိုသူကမျက်နှာကိုနှုတ်ပြအောင်လှုပ်ပြရတဲ့တကြမှုဟုတ်ပြီအသက်ရှူသွင်းတဲ့အခါမှာဥကောင်းကိုမူလာတိုင်းပြန်ထားလိုက်မယ်ရှူထုတ်တဲ့အခါမှာတထာကိုကွေးပြီးတော့ကျန်မြင်မှာဖြည်းဖြည်းချင်းပြန်ချဟုတ်ပြီ။အဲ့ဆိုရင်နောက်တစ်ခေါက်ထပ်လေးကျင်းအောင်မယ်။ဟုတ်။ခြေအောက်လေးကိုခြေဖနှောင့်လေးကိုဆူထားပါ။ရှူသွင်းမယ်။ပြေးချင်ပင်လာမယ်။ဟုတ်ပင်မယ်။ရှူထောင်းမယ်။ဥကောင်ကိုအပေါ်မောလိုက်။ပခုံးအားရှော့ထားမယ်။အသက်ပုံမှန်ရှူထားမယ်။အသက်ရှူသွင်းတဲ့အခါမှာကိုယ့်ရဲ့ဝမ်ပိုက်ကြွက်သားကိုအပေါ်ကိုဆွဲဆန့်မယ်။ရှူထုတ်တဲ့အခါမှာပခုံးနှစ်ဖက်ကိုထပ်ပြီးတော့အာရှော့ဒါကဒီလိုပုံစံမှနေအသက်ရှူသွင်းရှူထုတ်လို့ရင်ကိုယ်ခန္ဓာကိုယ်ကိုစိတ်မှန်လို့ရအောင်လို့ဟုတ်တယ်ဟုတ်ပြီရှူသွင်းမယ်ဥကောင်ကိုပြန်ခေါ်မယ်ရှူထောင်းမယ်တထောင်းကိုဝေးပြီးတော့ဖြည်းဖြည်းချင်းပြန်ချမယ်အော်နင်းတတတော့ခုနကကျော်ရွာတုံလားဟုတ်ပါ။ဒီဟိုအင်းရှင်မတွေတွေ့လဲအဆင်ပြေရေနော်။တနေ့လုံးခါကုန်ပြီးတော့အလုံးလုံးရတဲ့လူတွေတွေ့ဆိုရင်ဒီဥစားနောက်ဆုံးတစ်ခေါက်ထပ်လေးကျင်းကြည့်အောင်။မဆိုင်ထွက်လာတယ်မ။အဘီရှိသမဲ။ရှူထောင်းမဲဥကောင်ကိုအပေါ်မောင်း။ချောက်လေးကွာဝဆူကြည့်ကြည့်မဲ။ပခေါင်းကတက်လာတယ်။ဟုတ်ပါဝမ်ပိုက်ကြွက်သားလေးဆွဲဆန့်နေရအောင်ခန်းစားမယ်။ဘယ်ပင်ကြွက်သားလေးဆွဲဆန့်နေရအောင်ခန်းစားမယ်။ခါကိုဖြည်းဖြည်းချင်းပြန်ပြီးရောဖြည်းမယ်။
ရှုသွင်းမယ်ဥကောင်းပြန်ခေါ်မယ်ရှုထောင်းမယ်ပြင်ချင်းပြန်ချပြောရမှာသူကအဲ့လိုမျိုးခေါက်ကော်ပြီးသွားပြီဆိုရင်ပြန်ပြီးတော့ပြန်ဖြည့်ရမခေါက်တင်မကိုကြွားပြီးသွားရင်အနာကိုဖြည့်ဖြည့်ချင်းပြန်လိုက်ဒီလိုမျိုးလေးအပြင်ရှော့ထားမယ်ဒါခလေးလေးပုံစံလို့ခေါ်တယ်နော်ခါလေးကိုစစွားကော်ထားတဲ့ကိုယ့်ရဲ့ခါနေရာလေးကိုပြန်ပြီးတော့ဖြည့်ထားမယ်လေဘယ်အရှော့လက်အရှော့လေဘယ်အရှော့ဒီနားလေးပြောမှာဖြည့်ဖြည့်ချင်းခြေဖောင်ပေါ်မှာပြန်ထိုင်လိုက်ကျေးဇူးပါ Okay အကျိုးပြောထားပါဦးအစကိုဖြာပေါ်မှာမတည့်ရဟုတ်ချောင်းနှစ်ဖက်ကိုခြေထားလိုက်မယ်ဖြာရဲ့ဒီဘက်စုံသေးအောင်ခြေလိုက်ဟုတ်နည်းနည်းချောင်းပြီးခြေချောင်းလေးတွေကိုတည့်တည့်လေးထားမယ်နည်းနည်းတစ်ချောင်းခြေဖြာအထိတ်စုံသေးအောင်ခြေခြေအောက်ဒီလိုမျိုး VV ပုံစံမထားနဲ့တည့်တည့်လေးထက်တဲ့ဟုတ်ပြီပြောမှာရှူသွင်းမယ်တန်နှဖက်ကိုမြှောက်မယ်တထောင်ကွေးမယ်လက်ချောင်းလေးတွေကတထောင်ကိုကင်လိုက်မယ်။ပြီးခန္ဓာကိုယ်အပေါ်ဆန့်ထုတ်ထားမယ်။ပုံပုံမင်းနေနဲ့ရှူထောင်းမယ်။ခါနေစာပြီးခန္ဓာကိုယ်ဖြည်းဖြည်းချင်းရှည်ကို꿰လိုက်။အဲ့ချိန်မှာကိုယ့်ရဲ့ကြော်ရိုးလေးကိုတတ်နိုင်သလားဆယ်ဆန်းထားမယ်။ကြော်လေးကိုဖြောင်းဖြောင်းနေ။လက်တက်တက်ကောင်တက်တက်မသွားနဲ့။ကြော်ရိုးလေးကိုဆန့်ထုတ်။လက်ပင်အရှော့။ဒီကနေအရှော့။ကြော်ရိုးဆယ်ဆန်း။အေးအားမလျှော့မိရ။ဟုတ်ပြီ။လက်လက်တထောင်ကိုကင်တာနော်။ဒီကမပြီးသေးဘူးနော်။ခြေထဲမှာပဲရှိသေးတယ်။အမ်ကောင်းနဲ့လေးလေးလေးဟုတ်ပြီပြမပြအောက်ကိုဆင်းလိုက်မယ်ဖြည်းဖြည်းချင်းအောက်ကိုဆင်းလိုက်မယ်အောက်ဆင်းအောင်ပါအောက်ကိုဆင်းလိုက်မယ်ဒါမှမျက်နှာသွေးရောက်ပါလေအောက်လေးကိုဆင်းလိုက်မယ်ဟုတ်ပြီခြေချောင်းလေးတွေကိုအာရှော့ထားမယ်ခြေချောင်းလေးတွေကိုမကုတ်ထားနဲ့ဖြောက်ပေါ်မှာဆမတီတီပဲဟာဆမတီတီပဲဟာဒီလေးဆန်းထားမယ်ကြော်ရိုးလေးကိုဆွဲဆန့်ဟုတ်ပြီဟုတ်ပြီဒီလိုလေးရှူသွင်းရှူထုတ်လုပ်မယ်ရှူသွင်းတဲ့အခါမှာကြော်ရိုးလေးဆက်ဆံနေရှူထုတ်တဲ့ခါမှာခန္ဓာကိုပေါ်ပါအောင်နည်းနည်းထားအရှုံးဟုတ်ပြီပြန်မှန်မယ်ရှူသွင်းမယ်ပြောမလက်လေးကိုဖြောက်ချောင်းလို့ပြန်ဆုံးပြီအပူတွေကတော့ထောက်သွားနည်းနည်းပြပြလိုက်ပါပရိသတ်တွေဘုရားဆန်းသာလုံးဆန်းသာအဓိကဟိုလေးဟိုရေရှည်ပေါ့ဆန့်ဆန့်နေဆိုတော့များသောရောင်းတဲ့လက်တီ6တီပဲဆန့်တာအခုကျတော့ဆန့်ခဲတဲ့ကြော်ရိုးတို့ပါတော်တော်လေးတော့တော်တော်ကြီးပါတော်ကြီးပါဒါဟုတ်ဆက်ဆချင်းကတော့တင်းနေရတော့ဒါပထမဆုံးကစားရလို့ပဲခံစားရမှာပဲဒါပေမဲ့တင်းကြတဲ့နောက်ဆက်ဆက်ဆက်လိုက်တာအဲ့လိုမျိုးကစားတော့မယ်ဆိုလို့ရှိရင်တကယ်အကျိုးကျေးဇူးရမှာပါဆိုတော့ဒီလိုငုံလိုက်တာနဲ့မျက်နှာရောလို့တွေးရပြီးတော့ပုံသွားတဲ့ခံစားချက်တွေရတယ်เนาะဟုတ်တယ်ကဲကဲကျေးဇူးတင်ပါတယ်ဆရာမကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရောယောဂလေ့ကျင့်မှုနဲ့ပတ်သက်ပြီးပရိသတ်တွေလည်းခေတ္တပြုံနေတဲ့အတူတူပေါ့နော်လိုက်ပြီးလေ့ကျင့်ပြီးတော့အဲကျန်းမာမာနဲ့ပြပြွှင်နေနေထိုင်သွားနိုင်ပါစေလို့ဆုတောင်းပေးပါတယ်ဆရာမလေးကျေးဇူးအများကြီးတင်ပါတယ်တင်ပါတယ်ရှင်နောက်ထပ်ကျေးဇူးတင်ရမှာရှိသေးတယ်နော်နောက်ထပ်ကျေးဇူးတင်ရမှာတော့ဒီကနေ့ခေတ္တပြုံမယ့်အစီအစဉ်ရဲ့အစီအစဉ်ဒါတင်ဆက်သူ၃ရက်ရဲ့အဝအစားနဲ့ပတ်သက်ပြီးတော့ကုညီပံ့ပိုးပေးထားတာကတော့အဲမဟာဗန္ဓုလလန်ဘာလန်အတွင်းအပေါ်ဘလောက်မှာရှိတဲ့ Winner Sport အားစားပဒေတာကိုလည်းကျေးဇူးထူပဲတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဒီနေ့မှာဆိုရင်ပရိသတ်တွေကဒါ message တွေပါဝင်ပြီးတော့မေးမြန်းကြတယ်စိတ်ပါဝင်စားဆောင်နဲ့လိုက်ပြီးတော့ဟိုအိမ်နေမှာလဲလေ့ကျင့်နေကြလိမ့်မယ်လို့ယုံကြည်ပါတယ်เนาะဟုတ်ကဲ့မိမိတို့ကတော့မကြည့်ပါနဲ့ဆရာမကိုပဲကြည့်ပြီးတော့လုပ်ပါအဲ့မဲ့အတက်နိုင်ဆုံးတော့ကြိုးစားခဲ့ပါတယ်လို့ပြီးတော့ဒီအကွက်လေးတွေကိုတေးချာခုမကြည့်လိုက်ရဘူးဆိုလို့ရှိရင်ညနေမှာပြန်ပြီးတော့ကြည့်လို့ရတယ်အဲ့ဒါမှမဟုတ်လို့ရှိရင်ပြန်ပြီးတော့ဟိုပြုံး play ဆိုတဲ့ application လေးကိုဒါဖုန်းထဲမှာ download ဆွဲထားမယ်ဆိုလို့ရှိရင်လည်းအလွယ်တကူအချိန်မီပြန်ကြည့်လို့ရပါတယ်ဟုတ်ကဲ့ပါရောခေတ္တပြုံးမယ့် Facebook link ကတော့ www.facebook.com/womantowoman.mrt4 ဖြစ်ပါတယ်ရှင်ပြီးတော့ပရိသတ်တွေအားလုံးအတွက်ကိုဗုဒ္ဓဦးနေ့တိုင်းမှာဆိုရင်ယောဂကျင့်စဉ်လေ့ကျင့်ခန်းပြုလုပ်မှုနဲ့ပတ်သက်ပြီးတော့အမြဲတမ်းပေါ့နော်ပရိသတ်တွေအားလုံးအတွက်တင်ဆက်ပေးနေကြပါနောက်တစ်ပတ်ဗုဒ္ဓဦးနေ့မှာဆိုရင်လည်းဘလို့အကြောင်းအရာနဲ့အတူပရိသတ်တွေအားလုံးအတွက်ကိုအကောင်းဆုံးဒါလေ့ကျင့်မှုလှုပ်ရှားမှုနဲ့အတူပြန်လာမယ်ဆိုတာကိုဆက်လက်ဆက်မယ်ကြည့်ရှုပါအောင်ခေတ္တပြုမယ့်အစီအစဉ်ကနေပရိသတ်တွေဒီနေ့အတွက်တော့နှုတ်ဆက်လိုက်ပါတယ်ရှင် Bye bye